မြန်မာနိုင်ငံသား trader တွေအတွက် DBM မြန်မာမှာ activation support motivation ကလပ်မှုပဲနဲ့ trading market ထဲမှာအမှန်တကယ်ကြုံရနိုင်တဲ့အမှန်တရားတွေ scam တွေ strategy တွေ risk management တွေ trading mindset တွေကိုပုံမှန်လင်းလင်းသင်ကြားပေးမယ် partial ကလပ်တစ်ခုဖြစ်တဲ့ price action trading special ကလပ်ဒီသင်တန်းကိုသင်ကြားပေးမဲ့သူကတော့မြန်မာနိုင်ငံ trading နယ်ပယ်မှာ trading ဆိုင်ရာမြန်မာဘာသာစာအုပ်ပေါင်း17အုပ်ထိကိုကိုယ်တိုင်ရေးသားထုတ်ဝေထားပြီးတော့ထောင်ပေါင်းများစွာသော trader တွေကိုလမ်းပြပေးခဲ့ဆရာဦးကျော်တွေကိုယ်တိုင်ပဲဖြစ်ပါတယ်။ဘာတွေသင်ကြားပေးမှာလဲဆိုရင်တော့ trading basic fundamental analysis basic technical analysis foundation of a trading system SMC trading ICT trading Fibonacci ရဲ့ Elliott wave trading money management နဲ့ trading psychology တွေပါကျွန်တော်တို့ရဲ့ DBM မြန်မာမှာတစ်ဆင့်သင်တန်းအနှံမယ်ဆိုရင်တော့45% discount ရရှိမှာဖြစ်ပြီးတော့10သိန်းကျပ်သင်တန်းကို9,500ကျပ်ဖြစ်တက်ရောက်ခွင့်ရမှာဖြစ်ပါတယ်ဒါရီပြင်ကိုမှသင်တန်းအနှံတက်ရောက်မဲ့တင်နန်းသားများအတွက်မေတ္တာလက်ဆောင်အစီအစဉ်များဖြစ်တဲ့ဒေါ်လာ100တန် trading account 5စု DBM gift set 5စုစုပေါင်း10စုကိုတက်ရောက်မဲ့တင်နန်းသားများထဲမှာကန်တူးသူ10ယောက်ကိုရွေးချယ်ချီးမြှင့်ပေးအောင်မှာဖြစ်တာကြောင့် trading ကိုစံတော်ဝါနဲ့လေ့လာနေရတဲ့စနစ်ရှိရဲ့ trading system တစ်ခုနဲ့လမ်းကြောင်းမှန်ပေါ်ရောက်ချင်နေဆိုရင်တော့ဒီကလပ်ကမိတ်ဆွေ trader တွေအတွက်တက်ရောက်တဲ့အခွင့်အရေးတစ်ခုပဲဖြစ်စေမှာပါ